ကမ္ဘာတဝန်းနိုင်ငံ 26 ထရမ့်ကအမျိုးသမီးတွေပေါ်အမြဲတစေပုတ်ခတ်ပြောဆိုလေးရှိပါတယ်သူရဲ့ရွေးကောက်ပွဲပြိုင်ဘက်ဟီလာရီကလင်တန်ကိုယွန်းစရာမိမလို့ခေါ်ခဲ့တယ်လို့အမျိုးသမီးတွေရဲ့ပုံမှန်သဏ္ဍာန်အပေါ်မှာလည်းအမြဲတစေဝေဖန်ပြောဆိုလေးရှိပါတယ်သတိထားဖြတ်ချဖို့အမျိုးသမီးတွေကိုယ်ပိုင်ဆုံးဖြတ်နိုင်ခွင့်ကိုပိတ်ပင်တဲ့သဘောထားတွေလူမျိုးရေးခွဲခြားဆက်ဆံတဲ့သဘောထားတွေနှောတဲ့ကြေညာချက်တွ
မျိုးသမီးတွေဖြစ်နေလို့ကြားမခွဲခြားဆက်ဆံရမယ့်အခက်အခဲကိုရင်ဆိုင်နေရတဲ့အကြောင်းအမျိုးသမီးအမတ်တွေကိုအားပေးနေတဲ့ NGO အဖွဲ့ Emily's List ကခရစ်စတီနာရေနောလ်စ်ကပြောပါတယ် We have a certain American ပြည်တော်စုရဲ့သမရဟာဘယ်လိုပုံစံဖြစ်ရမယ်ဆိုရဲတိကျတဲ့စံအဖြစ်စိတ်ထဲမှာစွဲနေကြပါတယ်။သမရဆိုတာအမျိုးသားမှဖြစ်ရမယ်ဆိုရဲစံပဲရှိခဲ့တာပါ။ဦးစီဦးဆောင်နိုင်ဖို့အထူးသဖြင့်သမရတယောက်အနေနဲ့ဦးဆောင်နိုင်မှုဆိုပြီးတိထားတဲ့စံဆိုပြီးတော့တိချာတွေးတက်ကြပြီးဒီပုံစံခွက်တဲ့အမျိုးသမီးတွေမဖြစ်နိုင်သေးပါဘူး။စင်ရနမသူတွေအတွက်ကျမရေးဆော်ရှာမှုတိုးပေးမလားဆိုတဲ့ကိစ္စမျိုးမှာအမျိုးသမီးအမတ်တွေကအမျိုးသားတွေလောက်မာရီကြောရင်မရှိသလိုစာနာစိတ်အလွန်ကိုများလွန်းနေဆိုတော့ကြားမခွဲခြားဆက်ဆံတဲ့အယူဆတွေနဲ့ဝေဖန်တာကိုခံရပါတယ်။ဒီမိုကရက်သမ္မတလောက်ကလင်တန်2016သမ္မတရွေးကောက်ပွဲမှာရှုံးနိမ့်ခဲ့တော့အမျိုးသမီးမဟုတ်ဘဲတကယ်လို့အမျိုးသားဒီမိုကရက်သမ္မတလောက်သာဖြစ်ခဲ့ရင်ထရမ့်နဲ့ရှင်းပြီးတော့မဲနိုင်ရမလားလို့တချို့ကတွေးကြပါတယ်။အမျိုးသမီးဒီမိုကရက်သမ္မတလောက်အဖြစ်ရွေးခံဖို့ရှင်းပြနေသူတွေကတော့ဒီအဆိုကိုစန့်ကျင်ကြပါတယ်။putting more women အနာရှိတဲ့ဥဆောင်နိုင်တဲ့ယာတို့တွေမှာအမျိုးသမီးတွေကိုခံထားခြင်းကတိုးတက်မှုကိုဖြစ်စေပါတယ်ဒီလိုယာတို့တွေရဖို့ဆိုတာကတော့လွယ်တဲ့ကိစ္စမဟုတ်ပါဘူးဒါပေမဲ့အခက်အခဲကြီးကမကြိုးစားဘဲနဲ့တော့ဘာမှအလွယ်တကူရမှာမဟုတ်ပါဘူးအဲလစ်ဇဘက်ဝါရင်ဟာမာကျော်လွန်ပြီးတော့ဒေါသကြီးတယ်လို့ဒီမိုကရက်ပါတီသမ္မတလောင်းအဖြစ်ဝင်ရွေးခံသူတယောက်ဖြစ်တဲ့ဒုသမ္မတဟောင်းဂျိုးဘိုင်ဒန်ကမကြသေးခင်ကဝေဖန်ခဲ့ပါတယ်ကျမခွဲခြားဆက်ဆံတဲ့ယူဆတွေအမျိုးသမီးဖြစ်လို့အမျိုးသားတွေထက်ပိုးပြီးတော့ဝေဖန်ခံရတဲ့ကိစ္စတွေကိုဒီကနေ့ခေတ်အမျိုးသမီးအမတ်တွေကကောင်းကောင်းခံမနေပဲပြန်လည်တုံ့ပြန်နေပါတယ်အမျိုးသမီးတယောက်မဟုတ်ပဲသူကအမျိုးသားအမတ်တယောက်သာဖြစ်နေရင်ရောသူ့ကိုအခုလိုပြောမိပါမလားဆိုတဲ့အတွေးကိုအားလုံးစဉ်းစားကြည့်သင့်ပါတယ်ဒီနေ့ပိုင်းရွေးကောက်ပွဲတွေနဲ့ပတ်သက်ပြီးတော့ကောက်ယူတဲ့စစ်တမ်းတွေအရဒီမိုကရက်ပါတီကရွေးကောက်ပွဲဝင်သူအမျိုးသမီးတွေအပေါ်ထောက်ခံမှုတိုးပွားလာတာကိုတွေ့ရပြီးတော့ထရမ့်ကိုထောက်ခံတဲ့အမျိုးသမီးဒုယောင်းနေလာတာကိုလည်းတွေ့နေပါတယ်2020ရွေးကောက်ပွဲမှာအမျိုးသမီးတွေရဲ့တက်လန်းကိုနှောက်နှေးစေတဲ့မမြင်နိုင်တဲ့အကြီးမားဆုံးအတားအဆီးတွေကိုကြော်ဖြတ်နိုင်မှာမလားဒါကိုစောင့်ကြည့်ရမှာပဲဖြစ်ပါတယ်ခင်ဗျာ